ဘိုးချုပ်မှုကြီးမင်းအောင်လှိုင်ဥက္ကဋ္ဌနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဖြစ်ပါသည်ဗျာ။တောင်းပန်အပ်တည်ကိုလျှောက်ထားလိုပါသည်ဗျာ။အာနာယူလိုက်တဲ့မင်းအောင်လှိုင်တယောက်ယောက်တတိုင်းပြည်လုံးအကုန်ဒုက္ခရောက်သွားတာ။အဲ့တော့ဘောမနေတဲ့ကြိတ်မင်းတို့ငါတို့တတ်မတော်ကြီးကွာလို့လှုပ်နေလို့မင်းတို့ကိုစံသေးချော့မရောဘူး Hello အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ဟာ Happy Music YouTube Channel Page ကနေအားလုံးကိုပြန်လည်ပြီးမှကြိုဆိုလိုက်ပါရစေအားလုံးကိုမင်္ဂလာရှိတော့နေနဲ့ခင်ဗျာလို့ရှုဆောင်လို့ဆက်လို့ပါရစေကျွန်တော်ဒီနေ့မှာတော့ဇူလ25ရက်နေ့အင်ကာနေရဲ့နိုင်တဲ့ခင် Intro တင်မြတ်ကိုကျွန်တော်တင်ဆက်ပေးချင်တာဖြစ်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ကျွန်တော်ဒီနေ့မှာဆွေးအထွေသတင်းကောင်းကတော့ရခိုင်ပြည်နယ်ကတန်းတွင်းလေစိတ်ကိုအရခတ်တ်တို့အေကထိန်းချုပ်ထားလိုက်ပြီးတော့တိမ့်ပိုက်လိုက်ပြီးလို့ကျွန်တော်သိရှိရတာဖြစ်ပါတယ်ပြီးတော့တိမ့်ပိုက်ပြီးတဲ့နောက်ပိုင်းမှာအကြံပတ်စစ်ကောင်စီရဲ့မိသားစုဝင်များကတော်တော်ကိုဒုက္ခရောက်နေကြပြီးလို့ကျွန်တော်တို့သိရှိရတာဖြစ်ပါတယ်ပြီးတော့ကျွန်တော်တို့မနေ့ကဆိုရင်ဒီအကြံပတ်စစ်ကောင်စီကဘကိုးဝင်းနယ်မိသားစုကြောင်းတိုက်ဆရာတော်ကိုသူတို့ကပြစ်တက်လိုက်ပြီးတဲ့နောက်ပိုင်းမှာသူတို့ကဒီဆရာတော်တွေစီမှာတောင်းပန်မှုပြုလုပ်လိုက်တယ်လို့မင်းအွန်လိုင်းကခိုင်းလိုက်တာလို့ကျွန်တော်တို့သိရှိရတာဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ကူစီပြောလိုက်တဲ့တည်စံဝေဖို့တောင်းမှာအခုချိန်မှာမြန်မာပြည်မှာဆိုရင်မပုံတင်အရင်ပြရမယ့်အဆင့်ဖြစ်နေပြီးတော့ကျွန်တော်တို့သိရှိရတာဖြစ်ပါတယ်ကျွန်တော်ပထမအဆုံးအနေနဲ့အရခတ်တ်တော် AA ကရခိုင်ပြည်နယ်ရဲ့တန်းတွင်းလေစိတ်ကိုဒီနေ့မှာတိမ့်ပိုက်လိုက်တဲ့တည်ကောက်ကိုကျွန်တော်တင်ဆက်ပေးတော့မှာဖြစ်ပါမယ်ရခိုင်ပြည်နယ်ကတန်းတွင်းလေစိတ်ကိုအရခတ်တ်တော် AA ကထိန်းချုပ်လိုက်ပြီးတိုက်ပွဲရေးဆက်လက်ပြင်းထန်နေတယ်လို့ဒီတက္ကံပြည်သူတွေနဲ့စစ်ရေးတရင်ရင်းမြစ်ကပြောပါလေ။ဇွန်လ23ရက်နေ့ဖြစ်တဲ့မနေ့ကစပြီးတော့ရခိုင်ပြည်နယ်ကတန်တွဲလေစိတ်အတွင်ကိုအရခတ်တ်တော် AA တပ်တွေဝင်ရောက်လာနိုင်ပြီးတဲ့နောက်မှာပဲတန်တွဲလေစိတ်နဲ့ပတ်ဝန်းကျင်နေရာတချို့ကိုအရခတ်တ်တော် AA ကထိန်းချုပ်ထားလိုက်ပြီဆိုပါလေ။လက်ရှိမှာတော့တိုက်ပွဲရေးဆက်လက်ပြင်းထန်နေပြီးတန်တွဲလေစိတ်သိမ်းပိုက်ထိန်းချုပ်ထားမှုကိုတော့အရခတ်တ်တော် AA ဘက်ကတရားဝင်ထုတ်ပြန်တာမျိုးမရှိသေးပေမဲ့ဒီတက္ကံပြည်သူတွေကတော့လက်ရှိတန်တွဲလေစိတ်နဲ့လေစိတ်ပတ်ဝန်းကျင်တစ်ခုလုံးကိုအရခတ်တ်တော် AA တပ်တွေနေရာယူထိန်းချုပ်ထားလိုက်ပြီလို့ပြောထားကြပါတယ်။ဒီကနေ့ဇွန်လ24ရက်နေ့မနက်ပိုင်းမှာတော့တန်တွဲလေစိတ်ဇီဗျူဂုံခမရ966တက်ရင်နဲ့ခလာရ99တက်ရင်အနည်းတဝိုက်ပြီမှာတိုက်ပွဲတွေဆက်လက်ပြင်းထန်နေပြီးစစ်ကောင်စီဘက်ကလည်းစစ်တင်မော်တွေကိုပါဆေလွတ်ပြီးတော့အသဲအတန်ခုခံနေတယ်လို့လည်းသိရပါတယ်ခင်ဗျ။ကဲဆက်လက်ပြီးတော့အရခတ်တ်တော် AA ကထိန်းပိုက်လိုက်ပြီးတဲ့နောက်ပိုင်းမှာအကြံပတ်စစ်ကောင်စီရဲ့မိသားစုဝင်များကတော်တော်ကိုဒုက္ခရောက်နေတယ်လို့ကျွန်တော်သိရှိရတာဖြစ်ပါတယ်။ဒီတင်အဆုံတွေကိုအခုကျွန်တော်တင်ဆက်ပေးပါဖြစ်ပါမယ်။ရခိုင်တပ်တော် AA ကတန်တွဲလေစိတ်ကိုတိုက်ခိုက်သိမ်းပိုက်ပြီးတဲ့နောက်တစ်ကောင်စီဝန်ထမ်းတွေနဲ့မိသားစုဝင်တွေဟာငပလီမြို့ကနေထွက်ပြေးတိမ်းရှောင်နေရတယ်လို့မြို့ခန့်နေစီကနေသိရပါဗျ။တန်တွဲလေစိတ်နဲ့ငပလီကမ်းခြေနားတဝိုက်မှာရှိတဲ့ခမာယ966ခလာယ55စစ်ကောင်စီတပ်စခန်းတွေကိုဇွန်လ23ရက်နေ့မနက်ပိုင်းမှာ AA ကထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးဇွန်လ24ရက်နေ့မနက်မှာအပြစ်သက်သိမ်းပိုက်နိုင်လိုက်တယ်လို့ဆိုပါတယ်။စစ်တပ်ကောင်စီကနေပြီးတော့ AA ရဲ့ထိုးစစ်ကိုမခံနိုင်တဲ့အတွက်လေရင်ဝင်းကနေတက်ဆုတ်ခွာထွက်ပြေးနေရတာဖြစ်ပြီးငပလီမှာရှိတဲ့စစ်တပ်မိသားစုတွေလည်းရန်ကုန်ကိုပြေးဖို့အတွက်ကားလိုက်ငားနေတယ်လို့မြို့ခံပရာဟိတလောက်ကိုင်းနေသူယောက်ကပြောပါတယ်။တန်တွဲလေစိတ်ကိုခလာရ55နဲ့ခမာရ966တက်တို့ကပူပေါင်းထုံထုံအင်အားအပါအဝင် AR တိုင်းကစစ်အင်အားတွေနဲ့ပါပူပေါင်းတက်ဆဲထားပေမဲ့လက်ရှိမှာတော့ဆုတ်ခွာပြေးလိုက်ရပြီးဖမ်းဆီးခံရသူတွေလည်းရှိနေတယ်လို့သိရပါတယ်။သစနီတောင်မောင်းတန်ကိန်းမှာကားဆိုင်ကနေတုတ်တုတ်တွေပြေးနေပြီးဌာနဆိုင်ရာနေလည်းထွက်ပြေးနေကြကမျိုးကလူတွေလည်းလေရင်နဲ့ဘုံလာချင်းမအောင်တောက်လို့အလုံးထွက်ပြေးနေကြရလို့ငပလီကန်းချင်အနီနေထိုင်သူတယောက်ကပြောပါရယ်တက်ကောက်စီတက်ကပိတ်ဆို့ထားတဲ့တန်တွဲမျိုးဝင်စနီတောင်မောင်းနှံဂိတ်ကိုလည်းဂျွန်လ23ရက်နေ့မွန်လွဲပိုင်းမှာဖွင့်ပေးလိုက်ပြီးတဲ့နောက်ဒေသခံထောင်ချီပြီးမျိုးကိုစွန့်ခွာတင်းရှောင်နေကြပါရယ်ရှင်ဟုတ်ကဲ့အခုကျွန်တော်ကြားတိုင်းပဲဒီရခိုင်ပြည်နယ်မှာတန်တွင်းလေစိတ်ကိုဒီနေ့မှာဆိုရင်အရခတ်တ်တော်အေကဒိမ့်ပိုက်လိုက်ပြီးတော့ကျွန်တော်သိရှိရတာဖြစ်ပါတယ်ဒါပေမဲ့ဒီအကြောင်းအရာကိုပေါ့နော်ဘောမချိုဆိုကတော့ဖင်ပဲညင်းနေပြီဖြစ်ပါတယ်ဆိုတော့သူ့ငိုတန်လေးကိုကျွန်တော်နားထောင်ကြည့်ကြရအောင်နော်ခိုင်လက်နဲ့ခိုင်ဘွယ်အေကကျွန်တော်တို့တန်တွင်းလေစိတ်ကိုသူတို့တိတ်လိုက်ပြီပေါ့ဟမ်ဂျုံရပါဗျာတို့တော့လည်းပဲဒီအချိန်လေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အနေနဲ့ဒါမြေပြင်မှာရှိတဲ့ပြည်သူတွေပြီးရင်ကျွန်တော်မြေပြင်မှာရှိတဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးပြောနိုင်ဆိုနိုင်တဲ့သူတွေစသဖြင့်ကျွန်တော်တို့အစဉ်အဆက်အတည်ပြုပါတယ်အတည်ပြုတဲ့အခါမှာတန်တွဲလေစိတ်တနည်းအားဖြင့်တန်တွဲမျိုးလေစိတ်ပေါ့ဗျာတန်တွဲမျိုးလေစိတ်ကိုကြခိုင်းလက်နဲ့ခိုင်အဖွဲ့အေကလုံးဝတိမ့်ပိုက်နိုင်ခြင်းမရှိပါဘူးလုံးဝလို့ကျွန်တော်ပြောပါတယ်လုံးဝတိမ့်ပိုက်နိုင်ခြင်းမရှိပါဘူးကျွန်တော်တို့မြေပြင်မှာကျွန်တော်တို့အချက်လက်ကိုစင်ခဲကျွန်တော်အတည်ပြုပါတယ်ဒီအတည်ပြုချက်အရာဒီတန်တွဲလေစိတ်ရဲ့ဒီအနီးတစ်လျှောက်ပေါ့အနီးတစ်ဝိုက်မှာဆိုရင်တော့ကျွန်တော်တို့တိုက်ပွဲဖြစ်လာတော့မှန်ပါတယ်အော်လေစိတ်ကိုတော့လုံးဝထိန်းချုပ်နိုင်ခြင်းတိမ့်နိုင်ခြင်းလုံးဝမရှိပါဘူးဘောမချောစုကဒေါ်ရခိုင်ပြည်နယ်ကတန်တွဲလေစိတ်ကိုပေါ့နော်အဲကလွန်ဝက်ကိုတိမ့်ပိုက်နိုင်ခြင်းထိန်းချုပ်နိုင်ခြင်းမရှိခဲ့ပါဘူးလို့သူကပြောထားတာဖြစ်ပါတယ်ကျွန်တော်ပြောချင်ပါတယ်ဟိုတနေ့ကပေါ့နော်ဒီဆီယာတော်ကိုပြစ်တက်ခဲ့တာကတော့အကြံပတ်စစ်ကောင်စီလို့ကျွန်တော်တို့အစားတော်ကကျွန်တော်တို့တင်ဆက်ပေးတာဖြစ်ပါတယ်ဒါပေမဲ့ချောစုကတော့လွန်ဝက် PDF ပါလို့ပြောပြီးမှသူတို့ကအခုချိန်မှာပြန်တောင်းပန်တာဖြစ်ပါတယ်ဆိုတော့ချောစုကလုံးဝမယုံမိဖို့ကျွန်တော်ပြောချင်တာဖြစ်ပါတယ်ဆက်ပြီးတော့ကျွန်တော်တို့မနေ့ကဆိုရင်အင်မတန်မှဝန်ထမ်းဆက်တဲ့တင်းကတော့ကျွန်တော်တို့ဒီစကိုင်းတိုင်းမှာဖုန်ကြီးကြောင်တစ်ခုကိုအကြံပတ်စစ်ကောင်စီက
လီချောင်းဖြင့်ဘုံကျဲတိုက်ခိုက်မှုပြုလုပ်တဲ့တံဃာတပါးအပါဝင်ကလေးများတည်ဆုံသွားတယ်လို့ကျွန်တော်တို့သိရတာဖြစ်ပါတယ်စကိုင်းတိုင်းအင်းတော်မြို့နယ်မှာရှိတဲ့နန္ဒာရွာဘုံကြီးကျောင်းကိုအကြံဖက်စစ်တပ်ကလေရင်နဲ့ဘုံကျဲမှုကြောင့်တန်ဃာတပါးအပါဝင်ကလေးသူငယ်နဲ့အယတပီသူ14ဦးတေဆုံးသွားခဲ့ရပြီ10ဦးကျော်ဒဏ်ရာရထားတယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ်တက်ကိုပြောပါတယ်ဇွန်လ22ရက်နေ့ကပဲအင်းတော်မြို့နယ်မှာရှိတဲ့နန္ဒာချေးရွာဘုံကြီးကျောင်းမှာပြည်သူတွေစစ်ဘေးရှောင်နေတဲ့အချိန်အကြံဖက်စစ်တပ်ကဘုံကြီးကျောင်းကိုလေရင်နဲ့ရေရွက်ချက်ရှိရှိဘုံကျဲချသွားတယ်ဆိုပါတယ်အဲ့ဒီမှာစစ်ကောင်စီတပ်ကကျဲချလိုက်တဲ့ဘုံကြီးဟာဘုံကြီးကျောင်းအတွင်းကြက်ရောက်ပကွဲသွားပြီးတန်ဃာတပါးအပါဝင်ကလေးသူငယ်နဲ့အယက်သားပြည်သူ14ဦးတေဆုံးသွားခဲ့ရပြီးတော့နောက်ထပ်ပြည်သူ10ဦးကျော်လည်းဒဏ်ရာရရထားကြတယ်လို့ဒေသခံပြည်သူတွေကပြောထားကြပါတယ်ခင်ဗျာ။ကဲခုကျွန်တော်တို့ကြားလိုက်ရတဲ့သတင်းကကျွန်တော်တို့အင်မတန်မှဝန်းနေဆက်သတင်းဖြစ်ပါတယ်။ပြည်သူတွေစစ်ပေးရှောင်တယ်လို့သူတို့ကတီးရင်နဲ့ပေါ့နော်ဘုံကိုကျဲလိုက်တာလို့ကျွန်တော်တီးရတဲ့ခါမှအင်မတန်မှဝန်းနေမိပါတယ်။တေဆုံးသွားကြတဲ့ကျွန်တော်တို့ပြည်သူပြည်သားတွေအပါအဝင်ဆရာတော်တပါးကိုလည်းကျွန်တော် rest in peace ပါလို့ကျွန်တော်ပြောချင်တာဖြစ်ပါတယ်ဒီအချမ်ပါစစ်ကောင်စီမင်းအောင်လှိုင်ရဲ့တပ်ဖွဲ့အမြင်ဆုံးကြက်ရှုံးပါစေလို့လည်းကျွန်တော်ထပ်မံပြောချင်ပါတယ်ဆက်လက်ပြီးတော့ကျွန်တော်တို့မနေ့ကမင်းအောင်လှိုင်ရဲ့စစ်ခွေးတချို့ကတော့ပကိုးဝင်းနယ်မိသားယုံကြောင်းတိုက်ဆရာတော်ကိုသူတို့ကပြစ်တတ်ပြီးတဲ့နောက်ပိုင်းမှာသူတို့ကတောင်းပန်မှုပြုလုပ်တယ်ဆိုတဲ့တဲ့င်းကိုကျွန်တော်သိရှိရတာဖြစ်ပါတယ်သူတို့ဘယ်လိုတောင်းပန်ခဲ့လဲကျွန်တော်ကြည့်ကြရအောင်နော်ဆရာတော်တန်ဃာတော်အရှင်သူမြတ်တို့ဖေဟာโอเคပရိယတ္တိသာသနာတွင်တန်ဖိုးရှိထင်ရှားကြော်ကြားလှသောတန်ဃာတော်အရှင်သူမြတ်တပါးဖြစ်သည့်ပဲခူးမြို့ဝင်းနိမိတ်တာယုံကျောင်းတိုက်ဤဦးစီးပဒါနနာယကဆရာတော်ဗဒ္ဒန္တမုနိန္ဒာဘိဝင်သဆရာတော်ကြီးဆုံးရှုံးခဲ့ရသည့်အတွေ့တပည့်တော်တို့အနေဖြင့်များစွာဝမ်းနည်းကြေကွဲရသည့်အပြင်ယခုဖြစ်စဉ်အတွက်လေအလေးအနက်ထား၍တောင်းပန်အပ်တီကိုရှောက်ထားလိုပါသည်ဖေဟာတပည့်တော်တို့အနေဖြင့်ဆရာတကာလက်တွဲညီညာစွာဖြင့်သာသနာအကျိုးကိုဆက်လက်ဆောင်ရွက်သွားမည်ဖြစ်ပါကြောင်းရိုသေလေးမြတ်စွာရှောက်ထားတင်ပြအပ်ပါသည်ဆရာတော်တန်ဃာတော်အရှင်သူမြတ်ကြီးတို့ဖေဟာဒီမှာတောင်းပန်ဗုဒ္ဓသာသနာစီရန်တိတ်တထုပါဖေဟာဘိုးချုပ်မှုကြီးမင်းအောင်လှိုင်ဥက္ကဋ္ဌနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဖြစ်ပါသည်ဖေဟာအာနုအာနုโอเคโอเคဆရာတော်ဘယ်လိုပြောမလဲကျွန်တော်နားထောင်ကြည့်ကြရအောင်နော်ညာလည်းပြောရမယ်ဆိုလို့ရှိရင်အခုချောက်ထားတဲ့အတွက်တော့သိရှိရပြီပေါ့လေမမဝန်းရဲဘွေရာကြေကွဲဘွေရာမေးပြောက်ဘွေရာတော့မဖြစ်နိုင်ဘူးမမဝန်းနေပါတယ်ကြေကွဲပါတယ်မေးပြောက်နိုင်မမဒါပဲပြောတယ်ကဲကျွန်တော်ဒီအချမ်းပါစစ်ကောင်စီကတော့ဟောနော်အစမှဆင်သူတို့ကဖင်ပိတ်ညင်းနေတာသူတို့မလုတ်ခဲ့ပါဘူး PDF တက်ခဲ့တာပါလို့သူတို့ဖင်ပိတ်ညင်းနေတာဒါပေမဲ့နောက်ဆုံးမှာအမှန်တရားကပေါ်လာတဲ့ချိန်မှာတော့သူတို့ကဒီလိုမျိုးတောင်းပန်တဲ့အဆင့်တောင်ရောက်သွားတာဖြစ်ပါတယ်ကျွန်တော်တို့လုံးဝကိုသူတို့ကိုမတနာဘူးလို့ပဲကျွန်တော်ထပ်မံပြီးမှပြောချင်တာဖြစ်ပါတယ်ကဲကျွန်တော်ရဲ့ဒီနေ့တင်ဆက်မှုနောက်ဆုံးအနေနဲ့ကတော့ကျွန်တော်တို့အခုချိန်မှမြန်မာပြည်မှာစံဝေဖို့တောင်မှမပုံတင်ကိုပြရမယ့်အဆင့်ရောက်နေပြီလို့ကျွန်တော်တို့သိရှိရတာဖြစ်ပါတယ်မြန်မာပြည်ရဲ့စီးပွားရေးကတော်တော်ကိုစိုးနေပြီလားကျွန်တော်ကိုစီတင်ပြတဲ့ဗီဒီယိုကိုကျွန်တော်တင်ဆက်ပေးချင်တာဖြစ်ပါတယ်မဖွင့်ပေးလို့ထပ်တင်တာပထမတပုတ်တင်ပြီးသားကြီးမဖွင့်ပေးလို့အခုထပ်တင်မှာကြားလို့ကောင်းကြသေးရဲ့လားမြန်မာပြည်မှာစံဝယ်တာမှတ်ပုံတင်တဲ့အိမ်တော်စုစရင်းမှာပြရတဲ့အဆင့်ဖြစ်ကုန်ပြီ။နော်ဒီမှာဒီအောက်ကပုံနေရတော့ဒီနေ့24ရက်နေ့မှာဝါရန်စံစဘာကုန်စီတိုင်းမှာစံဝယ်ဖို့တိုးနေရတဲ့မြန်မာပြည်သူတွေရဲ့ပုံပဲဖြစ်တယ်။အဲ့ဒါဘာဖြစ်လို့လဲဆိုတော့အဲ့ဒီကရိုးတက်တာဝယ်လို့မရဘူး။စံစဘာကုန်တဲ့အတင်းကစံကိုဈေးလျှော့ပြီးတော့ရောင်းပေးမယ်ဆိုတဲ့ကြေညာချက်ထွက်လာပြီးတဲ့နောက်မှာအခုစံစဘာကုန်စီတိုင်းဝါရန်မှာမှတ်ပုံတင်တဲ့အိမ်တော်စုစရင်းကိုပြမှစံဝယ်ခွင့်ရှိတယ်ဆိုတဲ့ဟာဖြစ်နေတာ။ဟိုအရင်ခက်ကတမဝါရမခက်ကိုပြန်ရောက်သွားပြီတတိုင်းပြည်လုံးငတ်မဲ့အကြောင်းဆိုင်နေပြီနော်အာနာယူလိုက်တဲ့မင်းအောင်လှိုင်တယောက်ယောက်တတိုင်းပြည်လုံးအကုန်ဒုက္ခရောက်သွားတာအဲ့တော့ဘောမနေတဲ့ကြိတ်မင်းတို့ငါတို့တတ်မတော်ကြီးကွာလို့လုံနေလို့မင်းတို့ကိုစံစေးရှော့မရောဘူးခွေးဖြစ်ရင်တတိုင်းပြည်လုံးခွေးဖြစ်မှာအခုလောလောဆယ်အဲ့ဒီနေရာကိုရောက်နေပြီနော်မင်းအောင်လှိုင်ကတော့ဘုံကြီးကောင်းခောက်ပြီးမှကတော့တာမဟုတ်ဘူးဘုံကြီးကိုပြန်လုံတော်မူအောင်ပြစ်ပြီးမှနော်အခုမှတောင်းပန်နေတာတန်ဃာတရုလုံးထွက်လာမှာဆိုလို့အဲ့တော့ကျွန်တော်တို့နိုင်ငံဘာတဲ့တူတဲ့ဆိုတော့လူတယောက်ဘာမှစောက်သုံးမကြတဲ့ဒီလိုမင်းအောင်နိုင်လို့ကောင်မျိုးတယောက်ချက်
တတိုင်းပြည်လုံးကလေစင်းခံနေရတဲ့ဟာကြီးကတော်တော်စိတ်ပျက်စရာကြီးဟုတ်တယ်เนาะအခုကြည့်စံဝယ်တာမှတ်ပုံတင်တဲ့အိမ်ဆောင်လူဇေယဝယ်ကဘာစံကိုအနေစီကိုရေချိုးဆေးအောင်မီးတော့ဟုတ်လားဟမ်ရှက်ဖို့တော့ကောင်းတယ်စီကိုရေချိုးလို့ရပြီးဆေးအောင်မီးထုံလို့ရတဲ့ဒီလောက်တင်ရသာတပေါ်ကြွယ်ွားတဲ့တိုင်းပြည်မှာနေတဲ့ရွှေမြန်မာတွေကစံဝယ်ဖို့အတွက်မှတ်ပုံတင်တဲ့အိမ်ဆောင်လူဇေယဘာပြရတယ်တဲ့နော်အဲ့တော့မင်းတို့စစ်တပ်ထောက်ခံတဲ့ကောင်တွေအုံနှောက်ကိုလည်းငါလည်းလိုက်လို့မမီတော့ဘူးဒီလိုဟာမျိုးကိုဘလို့အတိတရားဘလို့အတွေးခေါ်နေနဲ့ထောက်ခံနေကြလဲတော့မတိဘူးကောင်းနေကြတာတိုင်းပြည်လုံးကတော့ခမည်တောက်ကပဲအဆင်ဖြစ်နေပြီဟုတ်အဲ့တော့ဆက်ပြီးဒီတိုင်းဆက်သွားမယ်ဆိုရင်အခုမှမိုးကြကစားပဲရှိသေးတယ်နော်မိုးကြကစားတော့တခင်မျိုးဟဲ့ဒုဗမာဟာရမစီကိုရေချိုးဆေးရောမီးလုံစပားတောင်လို့ပုံနဲ့မပုံတင်ကင်ပြီးတော့အခုတော့စံဝယ်စားဖို့တန်းစီနေရတယ်ကောင်းကြသေးရလားအဲ့ဒါဟမ်မင်းတို့ခွေးသားတွေလည်းဘလို့ထောက်ခံလဲတော့မတည်ဘူးတစ်တော့ရတယ်ငါ့ကိုဘာမှတင်လို့မရဘူးအကုန်ရှောက်ပိတ်တယ်နော်သူများငါ့အကောက်ကတင်တဲ့ဟာကိုသူများယူပြီးတင်တင်ဝင်ရှိတယ်ငါ့အကောက်ကတင်တင်လို့မရဘူးအဲ့လောက်ထိပိတ်တာနော်နောက်ဆုံးပိတ်เสียမှရှိတော့သူများငါ့ကိုလာဆဲတဲ့ဟာကို reply ပြန်လဲပိတ်ကြပြစ်တယ်အကောက်ကဖြတ်ချပြစ်တယ်နော်အဲ့တော့လောကကြီးမှာမတရားမှုတွေနဲ့ပဲပြည့်နေတာတရားတယ်ဆိုတာဘယ်နေရာမှာရှာလို့ရအောင်မဟုတ်ဘူးအဲ့ပြောလူရိုးဆိုတာတင်းကျန်ကုန်မရှိတယ်ဆိုတာအဲ့ဒါပြောတာနော်အဲ့တော့လောလောဆယ်တော့မိုးမကြသေးဘူးအဲ့ဒီအခြေအနေဖြစ်နေပြီနော်တိုင်းပြည်လုံးပျက်စီးတိုင်းပြည်ကိုပြက်နေတာပဲဟေးဆိုတာငငယ်တုန်းကဆီယာမတွေအတန်းထဲမှာစူလို့ချင်းអော်ခဲ့တဲ့ဇာကအခုမှလက်တွေ့တွေ့ဘူးတော့တယ်ကဲကျွန်တော်ကူစီပြောတဲ့အရာလုံးကိုကျွန်တော် 100% တဘောတူပါတယ်ကျွန်တော်ဒီမြန်မာပြည်ကပေါ့နော်ဒီစစ်ခွေးတကောင် main online ကြောင့်ပဲကျွန်တော်တို့မြန်မာပြည်ကပျက်စီးနေတာဖြစ်ပါတယ်ဆိုတော့ဒီအချမ်းပတ်စစ်ကောင်စီကောင်ဆောင် main online နဲ့သူတို့ရဲ့အဖွဲ့အလုံးအမြဲဆုံးကြအရှုံးပါစေလို့ကျွန်တော်ထပ်မံပြီးမှပြောမယ်ပြီးတော့ကျွန်တော်တို့ဒီစစ်ခွေးတွေကိုအားပေးနေတယ်ပေါ့နော်ကျွန်တော်ပြည်သူပြည်သားများရှိခဲ့တယ်ဆိုရင်ပေါ့နော်ခင်ဗျားတို့ကလုံးဝပေါ့နော်အခုချိန်မှာဆိုရင်အတိတရားတွေရမယ့်အချိန်ရောက်နေပြီလို့ကျွန်တော်ပြောချင်တာဖြစ်ပါတယ်ဆိုတော့ဘယ်ဟာကမှန်လဲဘယ်ဟာကမှားလဲပြီးတော့မြန်မာပြည်ကဘာလို့ဒီလောက်ဆင်းရဲလဲဆိုတဲ့အရာကိုပေါ့နော်ခင်ဗျားတို့တည်တည်ချာချာပြင်ဆင်စားဘယ်သူလက်ချက်လဲဆိုတော့ခင်ဗျားတို့လူစိတ်ရှိပြီးမှလူလူတွေးတိုက်ရင်တော့တိမယ်လို့ကျွန်တော်ပြောချင်ပါတယ်ကဲဒီနေ့ကျွန်တော်ဗီဒီယိုကိုအစားကနေဆုံးထိကြည့်ရှုပေးတဲ့ပရိသတ်များလို့ကျေးဇူးအများကြီးတင်ပါတယ်ပရိသတ်များလုံးရှိတဲ့နေရာတိတိမှာဘေးကင်းလို့ချုပ်ချမ်းမှချမ်းသာကြပါစေလို့လည်းကျွန်တော်ဆုမွန်တောင်းပေးပါတယ်ဆိုတော့ကျွန်တော်တို့အားလုံးနောက်ထပ်ဗီဒီယိုမှာပြန်တွေ့ကြရအောင်เนาะအားလုံး have a good day ပါ